ဟိုမှာဝေတာကြီးခင်ဗျဟိုမှာနေမြုပ်ခင်းနေဒါအမြောက်ဥခဲအဲ့ဒီပြတ်တာထားတယ်ကောင်းပါပြီဒီခန်းတော့စခန်းရိုးရအားကစားနေဒါရခန်းရိုးရဒလေးတို့ပြတ်တာထားတဲ့အခမ်းဖြစ်တယ်ဒီခန်းမှာစခန်းရိုးရဝတ်စားစီမှုတွေပြတ်တာထားတဲ့အခမ်းဖြစ်တယ်